န္တလေးနဲ့တိတ်မဝေးတဲ့နေရာတစ်ခုမှာလီစုတိုင်းရင်သူဆီယာမတောင်းမီကြီးကလက်ရှိကာလအတွက်ရောအနာဂတ်ကာလအတွက်ပါအင်မတန်အရေးပါတဲ့အလုပ်တွေလုပ်ကိုင်နေပါတယ်။နှစ်ချင်းခရိယန်အသင်းတော်ဓမ္မတက္ကသိုလ်တို့မှတာဝန်ယူထားသလိုဓာတုလိုစိုက်ပျိုးနည်းမြန်မာနိုင်ငံရဲ့ဒေတာရင်းမျိုးစိတ်ထိမ့်သိမ်းရေးတို့အတွက်အချိန်ပေးခွန်အားစိုက်လုပ်ကိုင်နေတဲ့သူဖြစ်ပါတယ်။သူအကြောင်းကို2022ခုနှစ်ဇွန်လ10ရက်နေ့စွဲနဲ့ HI Internet စာမျက်နှာမှာတဘာဝစိုက်ပျိုးရေးနီးစနစ်တွေမျှဝေနေတဲ့ဆီယာမတောင်းမီကြီးဆိုတဲ့ခေါင်းစဉ်နဲ့ဖော်ပြထားတာတွေ့ရမှာပါ။သတင်းနောက်ဒေဝီရဲ့ဆောင်းပါးကိုကျွန်မလာရိပ်ဖြူကတင်ဆက်ပေးမှာဖြစ်ပါတယ်။ပြောရင်မှာဓာတုသွင်းအားစုတွေအများအပြားတုံးဆွဲလာတာမျိုးရိုးဗီဇပြုပြင်ထားတဲ့မျိုးစစ်တုံးဆွဲလာမှုကြောင့်မျိုးစီလွာတွေမဖြစ်ထွန်းတာတီးနှံတွေအထွတ်နှုံးလျော့တာလူမှုဝန်ကျင်နဲ့ဂေဟာစနစ်ထိခိုက်ပျက်စီးတာတွေကိုတောင်သူတွေခံစားလာရတာနှစ်ကာလကြာရှည်နေပါပြီပိုးသက်ဆေးဓာတ်မြေဩဇာတွေအလွန်ကျွံတုံးဆွဲတဲ့စိုက်ပျိုးရေးနီးစနစ်တွေကြောင့်လူမှုစီးပွားကျန်းမာရေးနဲ့ပတ်ဝန်းကျင်ထိခိုက်ပျက်စီးလာတာကိုသိမြင်လာတဲ့တောင်သူတွေကမြေစီလွာဂေဟာစနစ်နဲ့လူသားတွေအပါအဝင်တက်ရှိတွေကိုမထိခိုက်စေဘဲရေရှည်တည်တတ်တဲ့စိုက်ပျိုးရေးနီးလမ်းတွေကျင့်သုံးမှုကြိုးစားလာကြပါတယ်။တဘာဝမပြတ်တဲ့စိုက်ပျိုးနီးစနစ်တွေကိုကိုယ်တိုင်ကျင့်သုံးနေတဲ့တောင်သူတွေရှိသလိုဒီလိုစိုက်ပျိုးရေးနီးစနစ်တွေနဲ့အလန်းဝေးတဲ့ဒေသကတောင်သူတွေသိရှိကျင့်သုံးနိုင်အောင်အသိပညာပေးမျှဝေနေကြသူတွေလည်းရှိကြပါတယ်။ဒီလိုအသိပညာမျှဝေသူတွေတဲ့လီစုလူမျိုးဆီယာမတောင်းမေကြီးလည်းအပါဝင်ပါသူနေထိုင်ရာဒေသကလီစုမျိုးနွယ်တောင်သူတွေကိုရေရှည်တည်တတ်ပြီးစံမာတဲ့လူနေမှုဘဝရရှိစေဖို့တဘာဝစိုက်ပျိုးရေးနီးလန်းတွေလမ်းညွန်ပြသနေသူပဲဖြစ်ပါတယ်မန္တလေးတိုင်းဒေသကြီးတပိတ်ချင်းမျိုးနယ်ပိုးစာကျေးရွာမှာနေထိုင်တဲ့အသက်38နှစ်အရွယ်ဆီယာမတောင်းမေကြီးကပိုးစာလီစုနှစ်ချင်းခရိယန်အသင်းတော်မှာဖွံ့ဖြိုးရေးတာဝန်ခံအချိန်ပိုင်းအဖြစ်ဆောင်ရွက်နေပြီးပြည်ဦးလင်လီစုဓမ္မတက္ကသိုလ်ဓမ္မအမှုတော်ဆောင်အဖြစ်ဆောင်ရွက်နေတာပါအသင်းတော်မှာဓမ္မအမှုတော်ဆောင်ရင်သူနေထိုင်ရာဒေသကတောင်သူတွေကိုဓာတုကင်းလွတ်တဲ့သဘာဝစိုက်ပျိုးရေးဖြစ်စေဖို့စ조사လှုပ်ဆောင်နေသူပဲဖြစ်ပါတယ်သူနေထိုင်ရာပိုးစာဒေသကဒေသခံတွေကကိုယ်ပိုင်ချမ်းမြေလေယာတွေနဲ့စီးဝါဖြစ်စိုက်ပျိုးအသက်မွေးကြပေမဲ့လူငယ်တွေကတောင်သူလှုပ်ဖို့စိတ်မဝင်စားကြတာတောင်သူတွေမှာလည်းစိုက်ပျိုးမြေမကောင်းတာပေါင်းသက်ဆေးသုံးတာတွေကြောင့်မြေစီမြေနစ်မကောင်းတာအထွတ်နှုံးကြတာတွေလည်းကြုံနေရပါတယ်တောင်သူတွေနဲ့ပြောဆိုဆွေးနွေးတဲ့အခါစိုက်ပျိုးရေးနဲ့ပတ်သက်ပြီးသူတို့ကြုံတွေ့နေရတဲ့အခက်အခဲတွေပြန်လည်ကြားရပြီးဒီလိုလိုအပ်ချက်တွေကိုဖြည့်ဆည်းပေးကျင်ခဲ့ပါတယ်တောင်သူတဦးဖြစ်တဲ့အပြင်ပြည်ပနိုင်ငံမှာ organic စိုက်ပျိုးရေးပညာတွေလေ့လာဖြစ်ခဲ့တဲ့ဆရာမတောင်းမေကြီးကသူဒေတာကတောင်သူတွေကိုသဘာဝမြေဩဇာလှုပ်ဆောင်တာမျိုးစေ့တွေအကြောင်းအသိပညာပေးတာဒေတာထွက်ကုန်တွေကိုတံမိုးမြင့်ထုတ်လုပ်ဖို့နည်းပညာတွေပြန်လည်ဝင်မျှခဲ့ပါတယ်ပိုးစာဒေတာကတောင်သူတွေကနှစ်ပြောတရက်ကဗလာ grapefruit တံဖျားစတဲ့နှစ်ရှည်ပင်တွေကိုစီးပွားဖြစ်စိုက်ပျိုးကြပြီးပြောင်းပဲမုံညင်းကြိုက်လန်ချင်ပေါင်းစတဲ့ရာသီပေါ်တီးနှံတွေကိုတော့တနိုင်တစ်ပိုင်စားလောက်ယုံသာစိုက်ပျိုးကြပါတယ်ဒါပေမဲ့စီးပွားဖြစ်စိုက်ပျိုးတဲ့နှစ်ရှည်ပင်တွေကနှစ်အနှဲငယ်သာတီးနှံခူးဆွတ်အသုံးပြုနိုင်တာနဲ့ကြုံတွေ့နေရပါတယ်။စိုက်ပျိုးပြီးသားနှစ်ရှည်တီးပင်တွေကအသီးစတင်တီးပြီး၃နှစ်ကနေ၅နှစ်လောက်သာအသီးအနှံဖြစ်ထိုးကောင်းမွန်ပြီးဒီနောက်ပိုင်းမှာအပင်တွေကအသီးမသီးတော့တာ၆တွေ့သေးဆုံးတာနဲ့ကြုံလာရပါတယ်။ဒါကိုစဉ်းစားတဲ့အခါမှာကျမတို့ဒေတာမှာမြေပြဿနာဖြစ်ပြီဆိုတာသိလာတယ်။ဘာလို့ဆိုကျမတို့ကအရင်ကတည်းကတောင်သူပဲမြေစီမြေနစ်ပြဿနာတက်ပြီဆိုတာသုံးသပ်မိတယ်ပေါ့လို့ဆရာမတောင်းမေကြီးကပြောပါတယ်။နှစ်ရှည်ခံပင်တွေနှစ်တူခံပင်ဖြစ်လာခြင်းကပေါင်းသက်ဆေးအများအပြားသုံးဆွဲလာတာကြောင့်မြေစီလွှာအရေသွေးကျဆင်းလာတာဖြစ်တယ်လို့ဆိုပါတယ်။ဒါ့အပြင်သစ်ပင်တွေအလွန်ကျွံခုတ်တဲ့အကျိုးဆက်တွေကြောင့်အပင်တွေကိုအကျိုးပြုတဲ့ပိုးမွှားနည်းလာပြီးဒီအချိန်မှာပေါင်းသက်ဆေးဖျန်းတာအလွန်ကျွံသုံးတဲ့အခါအကျိုးမပြုတဲ့ပိုးမွှားတွေများလာပြီးအပင်ကိုထိခိုက်စေတာပါ။တောင်သူတွေကစိုက်ပျိုးမြေတွေချဲ့ထွင်လာတဲ့အခါပိုးသက်ဆေးပေါင်းသက်ဆေးတွေတုံးဆွဲလာတယ်။စိုက်ပျိုးမြေမလုတ်တက်တော့ဘူး။လုံလို့မဖြစ်တော့ဘူး။ယုံကြည်ချက်လည်းမရှိတော့ဘူး။ပေါင်းသက်ဆေးတုံးမှဖြစ်မယ်။ဒါတွေဖြစ်လာတယ်လို့ဆိုပါတယ်။ဒီအတွက်ကြောင့်တောင်သူတွေကိုတဘာဝမပြတ်တဲ့နီးလန်းတွေနဲ့စိုက်ပျိုးနိုင်အောင်ဓာတုလို့စိုက်ပျိုးနီးလန်းတွေကုညီမျှဝေပြီးလက်တွေ့ဆန်တဲ့တဘာဝနီးပညာကိုတောင်သူတွေနဲ့အတူတူလေ့လာနိုင်အောင်သင်တန်းတွေပေးဖြစ်ခဲ့ပါတယ်။သ
တဘာဝမပြတ်စိုက်ပျိုးရေးနည်းလမ်းတွေမျှဝေပေမဲ့စိုက်ပျိုးရေးမှာဥဆောင်လုပ်ကိုင်နေတဲ့တောင်သူတွေကတော့ပါဝင်မှုနည်းပါတယ်။ဒါပေမဲ့စိုက်ပျိုးရေးနည်းစနစ်ပြောင်းလဲဖို့ဆိုရင်ဆုံးဖြတ်ချက်ချနိုင်တဲ့တောင်သူတွေကိုအဓိကပါဝင်မှဖြစ်မယ်လို့ယူဆထားတဲ့အတွက်ဥဆောင်စိုက်ပျိုးနေတဲ့တောင်သူတွေကိုများများပါဝင်ဖို့လှုံ့ဆော်ခဲ့ပါတယ်။ကျမတို့ဒေသရဲ့မြေယာကျမတို့ဒေသရဲ့အပင်တွေနှစ်ရှည်မခံတာတွေမြေကြီးရဲ့နှစ်စင်မခံမှုတွေကိုပြန်လည်ဆွေးနွေးပေးနိုင်ဖို့ကအပင်တွေမြေကြီးတွေနဲ့နေစဉ်ထိတွေ့နေသူပဲသိမှာကိုလို့သူကပြောပါတယ်အစပိုင်းမှာစီယုံရခက်ခဲပေမဲ့တဘာဝစိုက်ပျိုးရေးနီးစနစ်တွေကအထောက်ကူဖြစ်တာကိုနားလည်သဘောပေါက်လာတဲ့တောင်သူတွေကသူနဲ့အတူပူးပေါင်းပါဝင်လာကြပြီးသင်တန်းပြီးသွားတဲ့အခါတောင်သူအမျိုးသမီးတွေအစုအဖွဲ့ဖွဲ့ပြီးတဘာဝမြေဩဇာတဘာဝပိုးပြေစေစတဲ့တဘာဝမပြတ်တဲ့စိုက်ပျိုးရေးနီလန်လှုပ်ဆောင်နေကြတာတွေကိုကျင့်နှက်ဖွယ်မြင်တွေ့နေရပါတယ်။ဆီယမ်မတောင်းမေကြီးကသူ့ဒေသမှာတဘာဝမပြတ်တဲ့စိုက်ပျိုးရေးနီးစနစ်အကောင့်ထဲပေါ်တာအပြင်ဒေသတွင်းမျိုးစိတ်တွေကိုထိမ့်သိမ့်ဖို့လည်းကြိုးပမ်းနေပါတယ်။ဖះเจ้าကလူငယ်နဲ့ကလေးတွေကိုတတ်နိုင်သလောက်ပြောပြလမ်းညွန်ပြသနေတာကြာပြီဖြစ်ပေမဲ့ကျမတို့ဒေသမှာရှိတဲ့တောင်သူအဖွဲ့များနဲ့ရောတခြားဒေသကလီစုခရိယန်တောင်သူများကိုရောဒေသမျိုးစိတ်အရေးကြီးလာနေတဲ့အကြောင်းပြောဖြစ်ခဲ့ကြပါသေးတယ်လို့သူကဆိုပါတယ်မြန်မာနိုင်ငံမှာရှိတဲ့ဒေသမျိုးစိတ်တွေကိုမပြောက်ပြက်စေရေးအလင်းအမြန်ထိမ့်သိမ့်ဖို့လိုအပ်နေပြီးဒီမျိုးစိတ်တွေကိုမထိမ့်သိမ့်ထားနိုင်ရင်ဘိုးဘွားစင်ဆက်လက်ဆင့်ကမ်းလာတဲ့မျိုးစိတ်တွေအစားအခြားမျိုးစိတ်တွေနေရာယူသွားတဲ့အခါတောင်သူတွေအခက်ခဲဖြစ်လိမ့်မယ်လို့သူကပြောပါတယ်။ဒေသမျိုးစိတ်တွေကမြမရေမြေရာသီဥတုနဲ့ကိုက်ညီပြီးဓာတုဆွေးတွေဓာတ်မြေဩဇာတွေတုံးဆွဲရမှုနဲတာပိုးမွားယောဂရာသီဥတုတန်ခံနိုင်တာအာဟာရဓာတ်ပိုကျွယ်ဝတာစတဲ့အာသာချက်တွေရှိပါတယ်။ဒါပေမဲ့ပြုပြင်ဖန်တီးထားတဲ့မျိုးစိတ်တွေဝင်ရောက်လာမှုကြောင့်ဒေသမျိုးစိတ်အချို့ကပျောက်ွယ်လူနီးပါးဖြစ်နေရပါတယ်။မျိုးရိုးဗီဇပြုပြင်ထားတဲ့မျိုးစိတ်တွေကမျိုးညစ်ညံခြင်းပြဿနာရှိသလိုစူပါဝိတ်လို့ခေါ်တဲ့ထိန်းချုပ်လို့မရတဲ့ပေါင်းပင်ပြဿနာတွေနောက်ဆက်တွဲဖန်တီးပြီးကျန်းမာရေးဆိုးကျိုးဖြစ်နိုင်တယ်လို့စိုက်ပျိုးရေးပညာရှင်တွေကသတိပေးထားပါတယ်။တောင်သူတွေက GMO မျိုးစိတ်တွေစိုက်ပျိုးလာတဲ့အခါမှာဒေသမျိုးထိန်းတဲ့မိယိုးဖလာအလေးအထလည်းပြတ်သလိုကိုယ်တိုင်လည်းမျိုးထုံမရကြံတဲ့မျိုးလဲစိုက်မရတော့ပဲမျိုးစိတ်ရောင်းတဲ့ကုမ္ပဏီသားကြွယ်ဝပြီးဒေသခံတောင်သူတွေမှာတော့ဆုံးရှုံးနစ်နာမှုတွေနဲ့ကြံခဲ့တာလို့ဆိုပါတယ်ဒေသမျိုးစိတ်တွေကဒီနှစ်စိုက်ပြီးရင်နောက်နှစ်အတွက်မျိုးစိတ်ထားလို့ရတယ်လို့အရေးအသေးပြေဝတဲ့အာဟာရကိုပေးစွမ်းနိုင်တော့မယ်ဒါတွေကိုမထိန်းနိုင်ရင် GMO မျိုးစိတ်တွေကနေရာယူသွားမယ်လို့ဆီယမ်မတောင်းမေကြီးကဆိုပါတယ်ထိုင်းနိုင်ငံမှာစိုက်ပျိုးရေးပညာသွားရောက်လေ့လာစဉ်ကမျိုးစိတ်ထိသိမ်းရေးနည်းစနစ်တွေကိုပါလေ့လာခဲ့တာကြောင့်သူ့နေရက်မှာဒေသမျိုးစိတ်တွေကိုစုဆောင်းထိသိမ်းဖို့ပြန်လည်လှုပ်ဆောင်ခဲ့ပါတယ်။ရေရှည်တည်တံ့တဲ့နေထိုင်မှုကိုသွားနိုင်ဖို့ပိုးစာခရိယံအသင်းတော်မှာဒေသရင်းမျိုးစိတ်စတင်စုဆောင်းထိသိမ်းခြင်းအစီအစဉ်ကို2022ခုနှစ်မှာအစပြုဖြစ်ခဲ့ပါတယ်။တောင်သူတွေစိုက်ပျိုးပြီးတဲ့အခါတန်ရှိတဲ့ဒေသမျိုးစိတ်တွေကိုမျိုးစိတ်ဘဏ်မှာထားနိုင်ဖို့နှိုးဆော်ထားပါတယ်။သူတရားဟောညွှန်ပြရာဖះเจ้าမှာလဲတရားဟောချိန်တိုင်းမျိုးစိတ်ထိမ့်သိမ်းရင်းနီးလန်းတွေကိုအတိပေးမျှဝေခဲ့သလိုတောင်သူတွေနဲ့လဲတွေ့ဆုံပြီးဆွေးနွေးဖလှယ်တာတွေလုပ်ခဲ့ပါတယ်။တောင်သူတွေကိုသူတို့စီကမျိုးစိတ်တွေယူလာစေသလိုကျမစုဆောင်ထားတဲ့မျိုးစိတ်တွေကိုလဲအပြန်အလှန်ဖလှယ်ရင်းမျိုးစိတ်ဖလှယ်ခြင်းစကားဝိုင်းတွေလုပ်ဖြစ်တယ်လို့သူကဆိုပါတယ်။ဒေသလေးမှာမျိုးစိတ်ပံပေါ်ပေါက်လာဖို့အကောင့်ထဲပေါ်ပေမဲ့အခက်အခဲတွေကအများကြီးပါမျိုးစိတ်တွေတင်းစည်းထားတိုင်းဖို့အဆောက်အဦးဆောက်လုပ်စဉ်ကတောင်သူတွေစိတ်ဝင်စားမှုနည်းတာကြောင့်လူငယ်တွေကလေးတွေနဲ့သာစတင်ခဲ့ရတယ်လို့ဆိုပါတယ်အမျိုးသမီးအချို့တော့လာပါဝင်ပေးပါတယ်ဒါကလက်ရှိတောင်သူတွေရဲ့ဒီလိုမျိုးစိတ်ပံထားရှိခြင်းနဲ့စားသုံးသူပညာရေးအပေါ်မှာစိတ်ဝင်စားမှုအားနည်းနေတဲ့သဘောပါပဲလို့ဆရာမတောင်းမေကြီးကပြောပါတယ်မျိုးစိတ်ထိမ့်သိမ့်တာကဒေသမှာနှစ်စဉ်စိုက်တဲ့တန်ဆွမ်းတဲ့အပင်ကနေမျိုးစိတ်ထုတ်ယူတာဖြစ်ပြီးမျိုးတန်ဖို့အတွက်မြေကြီးကစလို့စိုက်ပျိုးတဲ့မြေအနေထားနဲ့တိုလောင်တဲ့နီးစနစ်အထိအရေးကြီးပါတယ်မျိုးစိတ်တွေကိုရိတ်သိမ်းတာ၊ခြောက်ခံတာမျိုးတန်အောင်မျိုးစိတ်တန်ရှင်းတာတိုလောင်တာအချက်လက်ထိမ့်သိမ့်တာ
အနှောက်ပေါက်ဆန်းသက်တာစတဲ့မျိုးစိတ်ထိမ့်သိမ့်ရေးနီးစနစ်တွေအစဉ်စဉ်စနစ်တကျလှုပ်ဆောင်ရပြီးဒါမှသာရေရှည်ထိမ့်သိမ့်နိုင်မှာလို့သူကဆိုပါတယ်။လက်တလုံးမှာတော့ဒေတာမှာပုံမှန်စိုက်ပျိုးစားတောက်လေးရှိတဲ့ပဲမျိုးမျိုးပြောင်းဖယုံတခွာမုံညင်းခရမ်းသည်ခရမ်းကျင်သည်စမုံစပါးစတဲ့မျိုးအုပ်စု22မျိုးခန့်ကိုစုဆောင်ထားရှိပြီးမျိုးစိတ်တွေကိုပို့စုဆောင်နိုင်ဖို့တပတ်ကိုရက်တရက်သတ်မှတ်ပြီးတော့တောင်သူတွေစီကမျိုးစိတ်လက်ခံမဲ့အစီအစဉ်တွေလှုပ်ဆောင်မယ်လို့ဆိုပါတယ်။ဒေသမျိုးစိတ်တွေထိမ့်သိမ့်တဲ့မျိုးစိတ်ပံကိုတပိတ်ချင်းမျိုးနယ်ကပိုးစာကျေးရွာနဲ့ပြင်းဥလင်လီစုဓမ္မတက္ကသိုလ်တို့မှလှုပ်ဆောင်ထားပြီးအခြားနေရာတွေမှာလည်းဒေသအလိုက်မျိုးစိတ်စုဆောင်တဲ့မျိုးစိတ်ပံလေးတွေပေါ်ပေါက်လာဖို့ပြန်လည်မျှဝေခြင်းနဲ့လို့ဆက်ပြောပါတယ်။နေရအနှက်မှာမျိုးစိတ်ကအဆုံရှိတယ်လေအားလုံးထိမ့်သိမ့်မှာပဲအာဟာရကြွယ်ဝတဲ့ဒေသမျိုးစိတ်တွေကရှိနေမှာပေါ့အားလုံးမှာတာဝန်ရှိတဲ့အတွက်စိတ်ဝင်စားတဲ့သူတွေနဲ့လှုပ်သွားဖို့နည်းပညာပေးနိုင်သမျှပေးမယ်လို့ဆရာမတောင်းမီကြီးကပြောပါတယ်ဒါအပြင်ဒေသတွေမတည်ငြိမ်မှုတွေကြောင့်စိုက်ပျိုးချိန်မစိုက်ပျိုးနိုင်ရိတ်သိမ်းချိန်မရိတ်သိမ်းနိုင်ခဲ့တဲ့တောင်သူတွေအတွက်လည်းသူတို့ပြန်လည်စိုက်ပျိုးချိန်မှာလိုအပ်တဲ့မျိုးစိတ်တွေကိုပံ့ပိုးကူညီဖို့ပြင်ဆင်ထားတယ်လို့ဆက်ပြောပါတယ်ရိုးရိုးဗီဇာပြုပြင်ထားတဲ့မျိုးစိတ်တွေဝယ်ယူစိုက်ပျိုးမဲ့အစားဒေသမျိုးစိတ်တွေကိုစနစ်တကျထိမ့်သိမ်းစုဆောင်ပြီးစိုက်ပျိုးတဲ့အခါကုန်ကျစရိတ်လည်းတက်တာစေသလိုစိုက်ပျိုးမြေဂေဟာစနစ်လည်းမပြတ်ရင်းစေပါဘူးဘိုးဘွားစင်ဆက်လက်ဆင့်ကမ်းလာတဲ့မျိုးစိတ်တွေကိုလွတ်လွတ်လပ်လပ်ထိမ့်သိမ်းဆောက်ရှောက်ပြီးတော့စိုက်ပျိုးမယ်ဆိုရင်အစားအစာနဲ့ပတ်သက်ပြီးတော့ကိုယ်တိုင်စီမံအုပ်ချုပ်နိုင်တဲ့ဟာလေးတွေကိုယ်တိုင်ဝယ်စရာမလိုတဲ့ဟာတွေဒီတန်ဖိုးလေးတွေပြန်ထိမ့်သိမ်းထားနိုင်မယ်လို့ဆရာမတောင်းမီကြီးကပြောပါတယ်ဓမ္မအမှုတော်ဆောင်တဦးဖြစ်ဒေသခံတွေကိုတရားဓမ္မလမ်းညွန်ပြသနေတယ်လို့တစ်ဖက်မှာလည်းတောင်သူတွေကိုဓာတုကင်းလွတ်ပြီးရေရှည်တည်တံ့တဲ့စိုက်ပျိုးရေးနီးစနစ်ဖြစ်စေဖို့ကြိုးပမ်းနေပြီးဒါကဖရာအမှုတော်အတိုင်းဆောင်ရွက်တာဖြစ်တယ်လို့ဆိုပါတယ်ဖရာအမှုတော်ကလူသားတွေကြမ်းမာမှဖူလုံနေမှဗိုက်ဝနေမှဆောင်ရွက်လို့ရမှာဓမ္မအမှုတော်ဆောင်တဦးအနေနဲ့ပြောပြရမယ်ကူညီရမယ်သူတို့ကိုအထောက်အမတထောင်တနေရာကနေအမြင်ဖွင့်ပေးတာလုပ်ပေးရမယ်လို့ကျမစိတ်ထဲကခံယူတယ်ယုံလဲယုံကြည်တယ်လို့သူကပြောပါတယ်လူသားတွေကြမ်းမာသလိုမြေကြီးလည်းကြမ်းမာတဘာဝတရားကြီးကြမ်းမာဖို့ကလူတိုင်းကဝိုင်းဝန်းလှုပ်ဆောင်မှသာကြမ်းမာပျော်ရှင်တဲ့အတိုင်းဝန်ဖြစ်လာမှာပါဒီအတွက်လည်းသူ့ရွယ်ရွာကတောင်သူတွေကြမ်းမာပြီးအစားအစာဖူလုံစေဖို့ရာသီဥတုပြောင်းလဲမှုကိုခံနိုင်ရည်ရှိဖို့ရေရှည်တည်တဲ့နဲ့စိုက်ပျိုးမြေဖြစ်စေဖို့မျိုးဆက်တစ်လူငယ်တွေရွက်ရွာပါရှင်သန်ရက်တည်နိုင်ဖို့မျှော်လင့်မိတယ်လို့ဆရာမတောင်းမီကြီးကပြောပါတယ်။ကျမတို့ဒေသမှာမြေစီမြေမြစ်တွေငကုံမူလအတိုင်းပြန်ဖြစ်လာပြီးတဘာဝအတိုင်းအာဟာရဖြစ်စေတဲ့အသီးအနှံထွက်ပေါ်လာရင်ကျမကျဉ်းနဲ့နေပါပြီလို့ဆရာမတောင်းမီကြီးကပြောပါတယ်။အင်တာနက်စာမျက်နှာမှာတဘာဝစိုက်ပျိုးရေးနီးစနစ်တွေမျှဝေနေတဲ့ဆရာမတောင်းမေကြီးဆိုတဲ့ခေါင်းစဉ်နဲ့သတင်းတော့ဒေဝီရေးထားတဲ့ဆောင်းပါးဖြစ်ပါတယ်။ဆောင်းပါးဖော်ပြခဲ့တဲ့အိတ်ဆိုင်သတင်းဌာနဟာအမျိုးသမီးတွေတရားမျှတမှုရရှိဖို့အတွက်အမျိုးသမီးအသံတွေကိုဦးစားပေးဖော်ထုတ်နေတာတွေ့ရပါတယ်။သတင်းဌာနတွေအများကြီးရှိပေမဲ့အမျိုးသမီးတွေရဲ့အသံကိုနေရာပေးတဲ့သတင်းဌာနတွေနည်းပါတယ်။ဒါကြောင့်အမျိုးသမီးများအကြမ်းဖက်ခံရတာတွေမတရားတာတွေတလိထုံတန်းယဉ်ကျေးမှုအခက်အခဲတွေကြားမှာကြုံတွေ့နေရတဲ့အတွေ့အကြုံတွေကိုအိတ်ဆိုင်သတင်းဌာနကဦးစားပေးဖော်ပြပေးနေတာတွေ့ရပါတယ်။အိတ်ဆိုင်ရဲ့ဆောင်းပါးတွေကတချို့ကိုဒီ channel မှာအခါအားလျော်စွာတင်ဆက်ပေးမှာပါ။ဒီ channel ကို subscribe လုပ်ထားရင်ရုပ်သံအသစ်ထွက်တိုင်းအလွယ်တကူသိနိုင်မှာဖြစ်ပါတယ်။